นมาเลยตะคายใจมวยไอ้จริงนี่หลุโอเวอร์ทีนี่เล่นมวยเล่นได้ไปจ้ะว่ากูเนี่ยแทแลนด์ผิดตัวอ่ะปะเนาะชิมิจะญาลีอ่ะลีชิมิบ่เนาะปะเตียกูนี่ลิ้นนัวย้ายเดไดรเตอร์กูเปลี่ยนเนี่ยไปแล้วภิ่วลิ้นเนี่ยญีมองเนี่ยแหละ2รอบตากาคอนเซ็ปต์มีดาปะเนาะโหตะเงินจีนแล้วขึ้นนี่ดาแต่จังเจ้าเนี่ยเจ้าเชิงนาโรจောက်ตาโรไม่ใช่แต่จังย้ายกุยยောက်ติอาคามาแล้วเดียวเนี่ยเดียวกะโหบ่รู้ย้อมแหละချက်တောင်မြိုက်သလိုပဲပေါ့ဟိုတရားနေတာအပေးယူမျှအနေအတွက်ကြောင့်ကြည့်ရတာလေးကတဘာဝဆန်သွားတယ်လို့ထင်ပါတယ်အဲ့ဒီအတွက်ကြောင့်လည်းအားပေးစားတယ်ချစ်ပေးစားတယ်အကုန်အလုံးကျေးဇူးတင်ပါတယ်လို့မိုင်ဟဲ့ဘယ်သူခေါ်လဲဟိုအမိုင်ရုတ်ခေါ်လေမိုင်ရဲ့ဟဲ့ဒီစင်နဲ့ဒီစင်ကအမိုင်ဖြစ်ဆရာလားဟဲ့ခေါ်မဲ့ခေါ်အမားလို့ဆိုတော်သေးတယ်အခုရမှတ်တရားတော့အဲ့ဒီတရားနောက်ခံသွားတယ်ပေါ့နော်ကန်းနာသွားတဲ့အချိန်မှာအားလုံးရိုက်မရိုက်မဆိုရဟာဇယ်လို့တည်းပြီးမိုးရွာလာထားကားပေါ်တက်ပြီးတော့ပြန်ပြေးပေါ့เนาะအဲ့လိုမျိုးဒါအမှတ်တရပြီးတော့ညနေပဲကြတော့ကိုပြင်းတရားသားလေးရဲ့မွေးနေနဲ့တိုက်ဆိုင်တော့အကုန်လုံးပြပြချွှင်ချွှင်စားချတောက်ကြတာဆိုတော့ဒါအမှတ်တရပါပဲဟုတ်သူကအင်ကာကိုကတောက်ကြပေါင်းလိုက်ရင်ကိုလို့ထင်တာပဲအဲ့ဒါကြောင့်နှစ်ယောက်သားနဝင်းမိပြီးတော့ကန်နေဆက်တက်တူတယ်ဟုတ်ကောင်ဖနက်ကြောင်ညာတစ်ခုလာပြောထားသေးတယ်သူနဲ့ကိုနဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ကြအကောင်လုံးနဲ့တော့အားလုံးလေးကအဆင်ပြေပါတယ်ညီမောင်နဲ့ကျတော့တရားနဲ့တရားအမြဲပြောသလိုပေါ့နော်တရားနဲ့တရားဒီဘယ်လိုပြောမလဲအပေးယူမျှတာပေါ့အဲ့ဒီအတွက်ကြောင့်အားလုံးနဲ့တော့လည်းအဆင်ပြေပါတယ်ညီမောင်နဲ့ကျပို့ခွေရတာပေါ့နော်ဟိုဆရာထားတင်ပြီးကိုရီးယားထွန့်ကွန်ပြီးတပြင်းဟာပါထည့်ပြောတာမျိုးပေါ့အဲ့လိုမျိုးဆိုတော့ကိုပြင်းတရားပြောထားတဲ့ block တွေလည်းပါတယ်ပြီးတော့လင်းနိုမိုင်လိုတစ်ခါကြိုင်မှွေပြီး item တွေအဲ့လို overtin လည်းမြွေလောက်တာပဲကြတော့ကိုရဲ့ talent ဖြစ်သွားတာပေါ့နော်ဟိုဆရာကတော့ဒီလိုလုပ်ဆိုပေမဲ့ကိုကနည်းနည်းလေး overtin ပို့လောက်တာပေါ့ပူကြီးရအောင်ပေါ့အဲကိုတစ်ခါကြိုင်လည်းဆရာကဒါအရင်များသွားပြီး short အောင်ဆိုလဲကိုက short တယ်လိုသေးတဲ့ထပ်တင်အောင်ဆိုလဲတင်လိုက်တာပေါ့နော်ဟုတ်ဒါပဲရိုက်ကူးရေးပဲမဆိုဘဲနည်းနည်းလေးတော့ကို idea လေးနည်းနည်းတမျိုးကျတင်ပြီးတော့ပို့တက်တယ်တင်ပြီးတဲ့ဟာကမှကိုရဲ့ creation နဲ့ပြန်ပေါင်းပြီးတော့လောက်ရတာကြိုက်တယ်အရင်ကျွမ်းကျင်နေတဲ့တရုပ်ဆောင်ပြီးတော့မဟုတ်ပါဘူးဟုတ်အမလေးတို့အလုံးဝေးပြီးကျွေးတာကလေးလူကြီးကြိတ်လိုက်ကြအောင်မပြောပါနဲ့မအေးကျမကိုချစ်ချာချစ်ချာဆိုလာမအေးမပြောပါနဲ့တော့ဒါရင်မကြသေးဘူးကျမတပည့်လေးတယောက်ကလေးလေးတိမ်သွားရင်လည်းချစ်နေပမာလေးဟဲ့နေတပည့်လေးကပမာလေးမအမလေးတမီးကတော့ရုပ်ဘာလာလာဒေါင်းနေတမီးတော့စက်နှလုံးပိတ်နေတာဆိုတော့အရုပ်ဆိုးဆိုလဲဆိုးပေးလိုက်တာပဲလာပြောတော့အဓိကကလူပညာကို YouTube ပြီးချစ်မြတ်နိုးခဲ့လို့မင်းသမီးရေနောက်မှာလိုက်ပြီးမိတ်ကက်လိုက်လိမ့်တာပေါ့နော်မိတ်ကက်တမားဆိုတာကမိတ်ကက်လိမ့်တာကိုလည်းဝါသနာပါတယ်ဒါပေမဲ့အမှုပညာကိုလည်းချစ်တယ်ဆိုတဲ့စိတ်ရှိနေတဲ့အတွက်ကြောင့်အမှုပညာကိုချစ်ပါတယ်ဟိုတနေ့ကတော့လေကိုဟဲလေးတို့နဲ့ကိုနာခွန်နီးနဲ့လည်းကြောင်ညာတစ်ခုရိုက်ထားပါတယ်ဘာကြောင်ညာလဲတော့မပြောထွက်လာရင်အားပေးနော်ဒီလိုပဲအဲ့လိုခုခုလေးပဲခုခုတော့မဟုတ်ကြည့်လိုက်နည်းနည်းခါရင်းနဲ့မတူတဲ့ taste မျိုးပေါ့မဟုတ်ဘူးကိုဟဲလေးနဲ့ရိုက်ထားတာပလန်တော့ဘောင်လင်းတို့ကမိတ်ကက်လင်းတို့ရဲ့မိတ်ကက်လင်းနာလင်းရဲ့ main base နဲ့အခုတင်နန်းနေလဲဖွင့်ထားရတယ်ဆိုတဲ့အခါကျတော့တင်နန်းကလည်းနောက်ထပ်ဒီဒုတိယကိုစထပ်တင်ရမှာဆိုတဲ့အခါကျတော့တင်နန်းကလည်းကိုယ့်ရဲ့ဟို business တစ်ခုပဲကိုဝန္ဒနာပါတာဖြန့်ဝယ်အခုတက္ကသီလာဒီ online class ပေါ့နော် online class နဲ့လည်းဒီ make up တွေကိုသင်ကြားပေးနေတဲ့ season တွေလည်းရှိပါတယ်မဟုတ်ပြောအပိနေကြတော့ပရိသတ်တွေရောလင်းတို့အမြဲချစ်ပေးကြတယ်ပရိသတ်တွေလင်းတို့လော LGBT တွေကိုတန်းတူအခွင့်အရေးပေးပြီးချစ်ပေးကြတယ်ပရိသတ်တွေအားလုံးကျမ်းမာချမ်းသာပါစေပျော်ရွှင်ချမ်းမြေ့တဲ့မိသားစုဘဝတွေပိုင်ဆိုင်နေကြပါစေရှင်